Hello, mình là Hoa. EDSM là Edison. We made the same thing. Đi vào ngủ ra thì nó chỉ đi đến nhau cho được vậy rồi cho nhau như thế này anh bên cháu làm thế này để đi đi tết đi buổi hôm đó thì xin một bảo rồi nhé à đi ra lấy gỗ xem làm gì rồi đó đi đi rồi thế này ở đâu gỗ để đi tham gì gỗ đó cho tiền học đó rồi đi quay mà ဒီရှိဆောင်းနေတာပါ505လေးပြီးတော့ဖေဇောင်းကကြည့်ရင်ဆန်မီဂျေရက်ကော့ဒ်လေးဇီရိုဖိုင်းအီဒီအက်ဆမ်ဒီတန်းနေတာဆိုမှာဒါဒီရင်တော့ကျွန်တော်တို့ ဒီဝိုင်းလုံးရောကြမယ်အဲဒီအဲဒီကောင်းစင်လေးပါတယ်စောင်းဖို့လေးပေါ့ဒီလိုရှိရင်ဒီဘားကုတ်လေးပေါ့နော်ဒီဘားကုတ်ကကျွန်တော်တို့ဟိုမြန်မာနိုင်ငံဂီတအစီယုံက6ပြီးလိုက်တဲ့ဘားကုတ်မှတ်ပုံတင်ပြီးသားလိုင်စင်ရပြီးသားဆိုတဲ့အတိတ်ပဲပေါ့နော်အဲဒီအောက်မှာတော့ copyright，这三个字，record里面zero five，就是呢，design的，design上面呢，就surprise的啦。 ครับจารย์ผมเนี่ยสวัสดีเลยดีไซน์ก็จารย์เนี่ยนี่ก็จะมีพี่ออกมาเออเราเลยพอยังจองตะโบจอกอ่ะเนาะเดี๋ยวจะจิ๊ดๆเนี่ยมีมีอะไรเดี๋ยวดีไซน์โหจารย์เอาน้องๆป่วยสีลาเกดีสีก็จะเจกาลิทุบพี่แล้วผมไม่ได้อ่ะละส่งไปหมดเลยสิงหาดาบาเลยดีกว่ามาแล้วอ่าอีดีเอสแอม ยาตะชันนี้เซตสแตทเดนล็อกเดอะวอลเลอร์ซัมโบลีทับไปเลยอะตวินบายจ้ะเนาะเราดูดิตะชินเนี่ยมาบาดิโซราล่ะเลยบาดิอยู่ยีลาเลยสว่าโกไรกูจะพัดเลยอ่ะเนาะตะชินสาลาดิทีละตะชินตะบုတ်จิ้นซีเนี่ยเอยนำเลยเอดีอาซะงั้นเราเนี่ยตะบုတ်นี้ป่ะเนาะตะบုတ်นี้ เซนเซอร์นะบอลลงเนี่ยตีเยปาเมซาลาปาเมน้องเซนปาเมเดี๋ยวเราดับปุ่มนะปุ่มปาไว้เนี่ยเดี๋ยวดีนามะซ้อมมาจ้ะรอกีตาร์ดิบดุดีเดซึ่งโหโซวะบดุกีบอกะบดุดรัมกะบดุเอบดุเนี่ยตีจาเมโซไปได้เลยเดตะชิ้นของเราบดุมิเซนซวยไปเลยมาสเตอร์ริงบดุลงไปเลยสว่าซะตีใส่ป่ะเนาะเดี๋ยวเปลี่ยนใหม่มาปุ่มปาไว้เลย แต่พี่ก็ดีอ่ะเนาะเจซี่เปลี่ยนแล้วเนาะเราดูดิคุยจิตลาโหก็พี่ก็นิวปัญญาแนะนำมาคุณนี่แค่ดิโกเนาะนำเมรอดเดียวชิ้นสีไม่ยี้ได้ไปแม้อกลงโหตะติเตียจะต้องเอาลงชื่อเลยเสียเกษาโหเจซี่เต็นหน้าไปเอ้ยตะเกยโหเนาะโหเอียงสุดแล้วยันหย่นไปได้เลยไม่ใช่แค่เนี่ยโทรศัพท์เสียงไปเลยเนาะ เดี๋ยวไอ้ด้วยเนี่ยเจซี่เต็มยาวโหเจซี่เต็มมาจะไปได้ป่ะเลยเอ่อตะชิ้นนี่โหถ้าพี่รอตะบုတ်ชิ้นสิรอเอาเปาะๆเลยไม่เอาได้แม้หน้าท่องจริงเลยเนี่ยไม่รู้จะจ้องนี่ก็ตีเลยนะหน้าท่องเลยตีจริงเลยส่วนจารย์เอดีเอสแอนด์เพจมาไม่อยากหน้าเซ็นจี้ลงยาป่ะเอ๊ะอะมาต้องเลโบรอบขึ้นเลยเอ่อมีจี้ลงยาป่ะเนาะไม่อยากมีจี้ลงยาเลยโห
အချင်းရဲ့မှုလေးတွေပေါ့မှုလေးတွေတော့လည်းပြောပြတယ်အဖွဲ့ယူစားပြီးဖွင့်လိုက်ပြီဆိုတာနဲ့ကျွန်တော်နံပါတ်1နဲ့2မှာနံပါတ်1နဲ့2ကလုံးဝအမျိုးရွယ်မျိုးရွယ်တော့ငါကတော့တောင်းရနာလေအဲ3နဲ့4ကြတော့ပြန်ငင်သွားပြီဟိုအေးစေးယူလို့ရတဲ့အချင်းလေးတွေပေါ့နော်3နဲ့4ကတော့အဲ5နဲ့6ကဒီကျွန်တော်ရဲ့တပ်နာအမြင်ပေါ့နော်ကျွန်တော်ချက်တန်းနဲ့ဘဝတွေရဲ့တပ်နာအမြင်တပ်နာပေါ့နော်5နဲ့6ရဲ့တပ်နာပေါ့အဲပြီးတော့ခွန်8 9 3ဘုတ်ကတော့လက်တွေ့ကြစိတ်ကူးရင်တဲ့အကြောင်းအရာလေးလက်တွေ့ကြစိတ်ကူးရင်လည်းဆိုတာလေဟောနံပါတ်8ဆိုရင်ကဒီဒစာဗီဇဆူရွှဲဆိုရင်တော့ဒါဘိုးရဲမှာရှောက်သွားနေတဲ့တွေးမိတဲ့အကြောင်းအရာလေးကိုရေးတာနော်အဲဆိုတော့မိုးရဲထဲမှာရှောက်သွားတာလက်တွေ့ကြတယ်အဲအမှတွေးတဲ့စိတ်ကူးဒီစိတ်ကူးအဲတော့လက်တွေ့ကြကြစိတ်ကူးရင်လည်းအကြောင်းအရာကိုကိုရှိကိုတောင်းဖို့မှာအားအောင်ကြည့်လို့ရပါတယ်အဲ10 17 12ကတော့အဝအချစ်တခြင်းကိုချစ်တော်ဆန်ညနာရဲ့ချန်လေးပေါ့နော်အဲ30ဆိုရင်ကျွန်တော်ဇနီးနဲ့ကျွန်တော်ကလောဟန်နီမွန်သွားတော့အရေးဖြစ်ခဲ့တဲ့ချန်လေးဆိုတော့30အချစ်တခြင်းနေတိုင်းနေတဲ့ဆိုရင်30 17စနစ်ကိုအားထောင်ရပါတယ်အဲတော့ယူမယ်ငိမ့်မယ်အဲလို့ရှိရင်တသနာကြီးလာမယ်လက်တွေ့ကြကြစိတ်ကူးကြမယ်ချစ်ကြမယ်အဲ့ဒီမူတည်နေကြတော့ဒီလျှောက်ပြီးတော့ blend လေးကိုစီရပါတယ်။ဟို။ကျွန်တော်ဘာလို့ဒီခွေလေးကိုဒီလိုတင်လာပြီးတော့ကျွန်တော်နားစင်စင်နေပါတော့။ကျွန်တော်ရဲ့အမတ်ပြခွေဖြစ်လို့ကျွန်တော်လက်တံပိုးထားပြီးတော့ကျွန်တော်တို့ထုတ်လုပ်ပေးတဲ့ Sun Music လာဘယ်လဲကျွန်တော်ကျေးဇူးတင်တယ်။တို့ဒီလူလေးတို့ကျွန်တော်ဖြန့်ကြည့်ကျွန်တော် YouTube လို့ရပါတယ်။အဲ့ဒီတော့တန်မှုရှိပါလေလို့ဒီခွေလေးကိုကျွန်တော်ပြောချင်တယ်။ tissue ပေးရတဲ့အကောင်လုံးကို3ယောက်လုံးကိုစားအောင်။ကျွန်တော် EDS အနောက်ကိုရပြည်ပြင်းနေတဲ့အင်ဂျင်နီယာတွေကိုစားအောင်။ငွေချင်းတွေကိုစားအောင်ကျွန်တော်ကိုစား tissue တင်တယ်။အားပေးကြပါလို့။အဲတော့သုံးစုံဖိတ်ပေါ်ပါလေ။ More joy now more change